ဒါလေးကျွန်တော်မှသွားခင်မှာပြီးခဲ့တဲ့ပတ်ပြောဖြစ်တဲ့အရာလေးကိုပြန်ပြီးတော့ review လေးကျွန်တော်အနည်းချင်းလေးပြောချင်မှာဖြစ်ပါတယ်။ပြီးခဲ့တဲ့ပတ်တော့ရှင်ညွန့်ခရဝင်ကျန်းခန်းကြီး6ပိုင်းငယ်52မှနေပြီးတော့59အဲ့မှာကျွန်တော်ဟိုခွန်အားယူဆရာတော်လောက်တိဆောက်ဆရာတော်လောက်သုံးချက်အနေနဲ့ထုံထုတ်တဲ့အခါမှာတိတ်ခါတော့ပါလဲဆိုတော့ဖယားရှန်နေပြီးတော့ဓမ္မဟောင်းတစ်လျှောက်လုံးမှာသူ့လူစုတွေကိုဘလိုပဲပြင်ဆင်ပြီးတော့ပြောနေ prophet များအားဖြင့်စကားပြောနေတော်လဲလမ်းကိုပြင်ဆင်နေတော်ညာလဲယေရှုခရစ်အားဖြင့်အသက်တော်ဖွင့်ပြခြင်းလက်တွေ့တကယ်ရောက်ရှိလာတဲ့အခါမှာအစင်သက်မဖြစ်ကြသေးဘူးဆိုတော့ကျွန်တော်တို့တွေ့ရတယ်။ပိုင်ငယ်52မှာခရစ်တော်ရဲ့သွန်သင်ချက်ကိုကြားတဲ့အခါမှာယူလာတဲ့လူတွေကဘယ်လိုတုံ့ပြန်လဲဆိုတော့ဤသူဒီမိမိအသားကိုငါတို့စားစရာဖို့အဘယ်သို့ပေးနိုင်သနည်းကိုအချင်းချင်းချင်းကုန်ကြ၏ကဲ့။ဆိုတော့ဘယ်လိုပဲဖွင့်ပြနေဘယ်လိုပဲအစင်သက်ရှိပါပြောနေလူတော်သဘောတဘာဝအရာပဲကျွန်တော်ပြောမလားပုထုဇဉ်လူသားမလို့ပဲအကြောင်းပြမလားကျွန်တော်တို့မသိဘူးတုတ်တော်လဲအစင်သက်ဆိုတာမရှိနိုင်ဘူးမယုံရင်ကြည်ပါကျွန်တော်တို့မကြာခင်မှာခရစ်စမတ်ရောက်လာပါလိမ့်မယ်ဒါမဲ့ခရစ်စမတ်ရောက်တော့မယ်နဲ့ကျွန်တော်ပြင်ဆင်ဖို့စော်ဩနေတော်ညာလဲတကယ်တမ်းခရစ်စမတ်ရောက်တဲ့အခါမှာအစင်သက်မဖြစ်တဲ့အချိန်တွေများစွာရှိတယ်ထိုနေ့၎င်းပဲအခုလက်ဒီကကျွန်တော်အသက်တာကျွန်တော်ကိုသွန်သင်ပေးနေတာကကျွန်တော်တို့ကိုအဖရာကပြင်ဆင်ပေးနေတဲ့အချိန်ပေးနေတော်ညာလဲကျွန်တော်တို့ကအသက်တော်ဖွင့်ပြခြင်းကိုရဖို့လို့ငါလက်သင်ခံဖို့လို့ငါအစင်သင်မဖြစ်သေးတဲ့အချိန်များစွာရှိတတ်တယ်ဆိုတော့ကျွန်တော်ကိုသွန်သင်ပေးနေတယ်ဒုတိယကပါလဲဆိုတော့ဓမ္မတိချံကအသက်တော်ပြညာအဲ့ဒီအသက်ဓမ္မတိချံလို့ပြောတဲ့အခါမှာအသက်တော်ပြညာယေရှုခရစ်ရဲ့အသွေးတော်အားဖြင့်ပြုလို့တော့အသက်တော်ပြညာကိုဆိုလိုခြင်းဖြစ်တယ်အဟောင်းပရိညာအဟောင်းမှာတော့နောယာဖြင့်တော်၎င်းကျွန်တော်တို့ပြုလုပ်ခဲ့တော့ပရိညာမှာတော့မလုံးနဲ့ဆိုတော့အရာများစွာတားမြစ်ထားတော့အရာများစွာရှိတယ်။သုံးတော်ညာလဲအသက်တော်ပရိညာအားယေရှုခရစ်အဖြစ်ပြုလုပ်တော့ပရိညာမှာအထူးသဖြင့်ပြီးခဲ့တဲ့အပတ်ပြောတဲ့အခါမှာယေရှုခရစ်ကသူကကောင်းကင်မှုအသက်မှုဖြစ်တဲ့အကြောင်းကောင်းကင်နေလာတော့အသက်မှုဖြစ်တဲ့အကြောင်းပြောတဲ့အခါမှာသူရဲ့သူနဲ့ဆက်ဆံခြင်းမရှိဘူးသူရဲ့အသားကိုမစားဘူးအသွေးကိုမတောက်ဘူးဆိုရင်တော့သူတို့သူတွေစီမအသက်မရှိဘူးအသက်ဆိုတာကသူစီမှတပါဘယ်မှာမှရှာမတွေ့နိုင်ဘူးနောက်တနည်းဆိုရင်တော့ယေရှုခရစ်အားဖြင့်ပြုလို့တော့ပရိညာမှတပါအခြားဖြင့်ပါမှကျွန်တော်အသက်ကိုမတွေ့နိုင်ဘူးသာရအသက်ကိုမတွေ့နိုင်ဘူးဆိုတော့တုံသင်ပေးသွားတာဖြစ်ပါတယ်ဆိုဒီနေရာမှာလူသားရဲ့အသားကိုမစားအသွေးကိုမတောက်လို့ပြောတဲ့အခါမှာသူကိုယုံကြည်ခြင်းအားဖြင့်လက်ခံခြင်းကိုဆိုလိုတာဖြစ်တယ်။ literally စာသားအတက်ယူပြီးတော့သူ့အသားကိုစားဖို့အသွေးကိုတောက်ဖို့ဆိုလိုချင်တာမဟုတ်ပါဘူး။အဲ့တော့ဒါကယေရှုခရစ်အားဖြင့်အပြုလို့တော့အသက်တော်ပြညာအားဖြင့်ဒါကျွန်တော်အသက်တော်အသက်တာနှုတ်မဆိုထားရအသက်ကိုရရှိနိုင်တာဖြစ်တယ်။အဟောင်းဝသားမြတ်ထားသောအရာကအသက်က required လို့လာတယ်ဆိုတော့ကျွန်တော်ကြောင်းလဲတော့ကျွန်တော်တွေ့ရမယ်။နောက်ဆုံးတစ်ချက်ကပါပဲဆိုတော့ယေရှုခရစ်ကိုကျွန်တော်တို့အုံနှောင်းနဲ့သိခြင်းတသက်ကကယ်တင်ခြင်းတရားရဖို့လို့မှလုံလောက်ခြင်းမရှိဘူးကယ်တင်ခြင်းတရားရဖို့ထာဝရအသက်အတွက်အာမခံချက်ကဘာလဲဆိုတော့ထိုယေရှုခရစ်နဲ့ပတ်သက်ခြင်းဆက်နွယ်ခြင်းသူနဲ့နေ့စဉ်တိုင်းဆက်ဆံရေးရှိခြင်း personal relationship ရှိခြင်းကသာလဲထာဝရအသက်ကိုအာမခံချက်ပေးတာဖြစ်ပါတယ်အပိုင်ငယ်54မှာခရစ်တော်ကပြောတယ်ငါရဲ့အသားကိုစား၍ငါရဲ့အသွေးကိုလည်းတောက်တော်သူတွေထာဝရအသက်ကိုယား၏တို့သူကိုနောက်ဆုံးသောနေ့၌ငါထားမြောက်စေမည်လို့ပြောပါတယ်ဆိုတော့သူကိုယုံကြည်တယ်သူကိုလက်ခံတယ်သူနဲ့မြေရန်ပဲမိတ္တာရဖဲ့တော်သူမှတာလဲထာဝရအသက်အတွက်စိတ်ချခြင်းဖြစ်စေတာဖြစ်တယ်တခါတည်းမှာကျွန်တော်တို့ကထင်တတ်တယ်ယေရှုအကြောင်းသိတယ်ဆိုရင် be your အဲ့ဒီဒီချူချောင်းပြီးတယ်ဆိုရင်ဒါကယ်တင်ခြင်းအတွက်လုံလောက်တယ်ပေါ့လေကျွန်တော်ထင်တတ်ပါတယ်မဟုတ်ပါဘူးတောက်ဖို့စားဖို့တောက်ဖို့ဆိုတော့ personal relationship ကိုကျွန်တော်တို့ emphasize လုပ်တာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီအရာကအမတန်မှအရေးကြီးပါတယ်ကျွန်တော်တခါတည်းမှာခရစ်တော်အကြောင်းသိတယ်ဖခင်အကြောင်းသိတယ်ဆိုရုံလုံးနဲ့ကျွန်တော်အသက်တာကိုကျွန်တော်ချေနှက်တတ်ပါတယ်ဒါပေမဲ့ဖခင်ကျွန်တော်ကို
ဖြစ်စေချင်တာကသူနဲ့ယင်းနီကျွမ်းဝင်သောမိတ္တဟာယဖွဲ့ခြင်းအသွေးကိုတောင်းလိုက်ခြင်းအသားကိုစားလိုက်ခြင်းကကျွန်တော်အထဲ၌ထိုအသွေးတော်ကလှုပ်ဆောင်လာတဲ့အသားကကျွန်တော်အနေနဲ့တထထဲဖြစ်လာတကယ်တို့ပဲခရစ်တော်နဲ့ကျွန်တော်တို့တလုံးတော်ရတဲ့တထထဲရှိခြင်းကသာလေသာဝရအသက်အတွက်အာမခံချက်ရှိတာဖြစ်ပါတယ်။ဒါကပြီးခဲ့တဲ့အပတ်ကျွန်တော်ပြောဖြစ်သောအကြောင်းအရာသင်ယူမိသောအကြောင်းအရာအနေချင်းပြန်ပြီးတော့ပြောဖြစ်ခြင်းဖြစ်ပါတယ်။ဆိုတော့ဒီအပတ်အတွက်ကျွန်တော်ပိုင်ငယ်60မှနေပြီးတော့87ဆက်လက်ပြီးတော့ကျွန်တော်တို့သင်ယူကြဖို့အတွက်ဖြစ်ပါတယ်လို့ဂျန်ပိုက်ကျွန်တော်တို့ခတ်ကြရအောင်။ရှင်ယောဟန်ခရစ်ဝံခန်းကြီး6အငယ်60မှ87တပည့်တော်အများတို့သည်ကြားလျင်ထိုစကားသည်အလွန်ခက်လာ၏အဘယ်သူနားခံနိုင်မည်နည်းဟုဆိုကြ၏ထိုသို့တပည့်တော်တို့ကဲ့ရဲ့အပြစ်တင်ကြီးကိုယေရှုသည်အလိုအလျောက်တည်တော်မူလျင်ဤတရားစကားကြောင့်သင်တို့သည်စိတ်ပျက်ကြသလောလူသားသည်အရင်နေရာရက်သို့တပံကြောသည်တီကိုမြင်ရလျင်အဘယ်သို့ထင်မှတ်ကြမည်နည်းဝိညာဉ်သားလျင်အသက်ရှင်စေ၏ကိုယ်ကာယသည်အလင်းမတက်နိုင်ငါပြောသောစကားသည်ဝိညာဉ်ဖြစ်၏အသက်လည်းဖြစ်၏သို့တော်လည်းတင်တို့တွင်မယုံကြည်သောသူအချို့ရှိ၏ထို့ကြောင့်ငါ၏ခမဲတော်သည်အခွင့်ပေးတော်မမူလျှင်အဘယ်သူမျှငါထံသို့မလာနိုင်ဟုအထက်ကငါဆိုခဲ့ပြီဟုမိန့်တော်မူ၏ထို့သောမိန့်တော်မူသည့်အကြောင်းဟုမူကားအဘယ်သူမယုံကြည်သည်ကို၎င်းအဘယ်သူသည်ကိုယ်တော်ကိုအံ့နံမိကို၎င်းယေရှုသည်အစအဦး၌တည်တော်မူ၏တို့အခါမှစ၍တပည့်တော်အများတို့သည်ကိုရောနှင့်မပေါင်းပေါ်ပဲဆုတ်သွားကြ၏ထို့ကြောင့်ယေရှုသည်တကြိတ်နှပါသောသူတို့အားသင်တို့သည်လည်းထွက်သွားခြင်းကအလိုရှိကြသလောဟုမေးတော်မူလျှင်ရှမောန်ပေတရုကသခင်အကျွန်ုပ်တို့သည်အဘယ်သူထံသို့သွားရပါမည်နည်းထာဝရအသက်နှင့်ရှင်သောစကားသည်ကိုရော၌တည်ပါ၏ကိုရောသည်ခရစ်တော်တည်းဟုသောအသက်ရှင်တော်မူသောဘုရားသခင်၏သားတော်ဖြစ်တော်မူသည်ကိုအကျွန်ုပ်တို့ယုံကြည်သိမှတ်ကြပါသည်ဟုလျှောက်လေ၏ယေရှုကလည်းတကြိတ်နှပါသောတင်တို့ကိုငါရွေးကောက်သည်မဟုတ်လောသို့တော်လည်းတင်တို့တွင်ယံသူတစ်ယောက်ပါသည်ဟုမိန့်တော်မူ၏ထို့သောမိန့်တော်မူသောတကြိတ်နှပါအဝင်ဖြစ်၍ကိုရောကိုအနံ့မိသူရှမောန်၏သားယူရရှက်ကယုတ်ကိုဆိုလိုသည်ကျေးဇူးတင်တယ်ကျွန်တော်တို့ပိုင်ငယ်60ကနေပြီးတော့လေ့လာကြည့်မယ်ဆိုရင်တပည့်တော်များစုတို့သည်ကြားလင်ထိုစကားဒီအလွန်ခက်လှ၏အဘယ်သူနားခံနိုင်မည်နည်းဟုဆိုကြ၏ခရစ်တော်သွန်သင်ချက်ခရစ်တော်ကတခုဖွင့်ပြလိုက်တယ်ဆိုတာနဲ့သူတို့မှာပြဿနာရှိတယ်နားမလည်နိုင်တာရှိတယ်အဲ့တော့ခရစ်တော်ကထက်ရှင်းပြတယ်အမှအငင်းကုန်ဖြစ်เสียရှိပြန်တယ်ခရစ်တော်ကထက်ခါရှင်းပြတိုင်းရှင်းပြတိုင်းနားမလည်နိုင်တာလက်မခံနိုင်တာတခုပြီးတခုပေါ့လေ complain ပဲပြောပြောဘလို့မှနားမလည်နိုင်တဲ့အရာတခုပြီးတခုရှိတယ်52မှာလဲကျွန်တော်တို့ပြေးရမယ်52မှာလဲရှိအခု60မှာလဲရှေ့ကခရစ်တော်ကပြောသွားခဲ့တယ်ရှင်းပြသွားခဲ့ဒါပေမဲ့ပိုင်ငယ်60မှာတပည့်တော်တွေကပြောတယ်ဒါအရန်ခက်တယ်ဘလို့ခံနိုင်ရင်ရှိမှာလဲအဟောင်းမှာတုန်းကပရိညာအဟောင်းမှာတုန်းကအသွေးကိုမတော့ရဘူးပြောတော်ညာလဲအခုအသက်မှာခရစ်တော်ကသူ့အသားကိုမစားသူ့ရဲ့အသွေးကိုမတော့ဘူးဆိုရင်ထာဝရအသက်မရဘူးဆိုဘလို့လက်ခံလို့ရမှာလဲပေါ့လေအရန်ခက်တဲ့တုံတင်ချက်ဖြစ်တယ်ဆိုပြီးတော့သူတို့ပြောလာကြတယ်အဲ့ဒီမှာပိုင်ငယ်63နဲ့62မှာတပည့်တော်တွေပြောတဲ့အတန်ကိုခရစ်တော်ပြောတဲ့အဲ့ဒီပြောတဲ့အကြောင်းကိုခရစ်တော်ကအလိုလျောက်သိတယ်လို့ပြောပါတယ်အဲ့ဒီမှာခရစ်တော်ကမေးတယ်ဤတရားစကားအကြောင်းသင်တို့ဒီစိတ်ပျက်ကြသလားဆိုပြီးတော့မေးပါတယ်အဲ့တော့ခရစ်တော်ကသူ့တပည့်တော်ကိုစုနောက်လိုက်တွေရဲ့ခံစားချက်သူတို့မှာဘာဖြစ်နေလဲဆိုတာကိုသိတော့ဘုရားရှင်ဖြစ်တယ်အလိုအလျောက်ကိုဘာဖြစ်နိုင်လဲဘလို့ဖြစ်နေလဲသူတို့ဘလို့ခံစားနေလဲဆိုအလိုလျောက်သိတဲ့အခါမှာတင်တို့ဒီစိတ်ပျက်ကြသလားဆိုပြီးတော့ဒီလူအုပ်ကြီးကိုခရစ်တော်ကမေးတယ်အဲ့မှာသူကထပ်ပြောတယ်ဘာပြောလဲဆိုတော့လူသားတွေအရင်နေရာအရက်တို့တဖန်ကြွားတက်တီကိုမြင်ရလင်အဘယ်တို့ထင်မကြမြင်နေလို့ပြောပါတယ်။ဟုတ်ပြီခုနပြောတဲ့ဟာတောင်မှနားမလည်နိုင်ဘူးခုနပြောတဲ့ဟာရှင်ဟပြောသွားတဲ့ဟာတောင်မှလက်မခံနိုင်လို့စိတ်ပြက်သွားတယ်ဆိုရင်ဟုတ်ပြီလူသားကသူ့အရင်နေရာလာရာအရက်ကိုပြန်ပြီးတော့ကြွသွားတယ်ဆိုရင်ကဲဘယ်လိုနေမလဲပို့ပြီးတော့နှက်နေသောအရာကိုမြင်ရမယ်ဆိုရင်တွေ့ရမယ်ဆိုကဲဘယ်လိုအဲ့လိုလိုချင်ဘယ်လိုလုပ်နိုင်မလဲတနိုးတနည်းဆိုရင်တော့ပပလေးတို့တောင်မှနားမလည်နိုင်ဘူးဆိုရင်ပူခက်တဲ့ဟာဆိုရင်ဘယ်လိုလုပ်နားလည်နိုင်မလဲဘယ်လိုလုပ်ကြတော့မလဲ
ပြီးခဲ့တဲ့ပတ်ပြောဖြစ်တဲ့ဟာနဲ့ဆက်ဆက်ပြီးပြောမယ်ဆိုရင်တော့ခရစ်တော်ရဲ့ကောင်းကင်လာသောအသက်မှုန့်ကောင်းကင်မှုန့်ရဲ့အချိုးဖက်ခံခြင်းလောကအတွက်ချိုးဖက်ခံခြင်းဆိုတဲ့ဂါရန်အဲ့ဒီဂါရန်အကြောင်းကိုလက်မခံနိုင်ဘူးနားမလည်နိုင်ဘူးဆိုရင်ရှင်ပြန်ထမြောက်ခြင်းကပိုခက်မှာမဟုတ်ဘူးလားဒါတင်ပဲမဟုတ်ဘူးခမဲတော်စီတူလာရအရက်ဖြစ်တဲ့အတူအရင်နေရာခမဲတော်နဲ့အတူရှိခြင်းဆိုတဲ့နှုတ်ကပတ်တော်ရအတူရှိခြင်းကိုအဲ့ဒီအရက်ကိုပြန်သွားတယ်ဆိုရင်ဒီအရာတွေကိုလက်ခံဖို့ပိုခက်မှာမဟုတ်ဘူးလားအခုမှအစပဲရှိသေးတယ်ဒါကိုနားမလည်နိုင်ဘူးဆိုဘယ်လိုလုပ်ကြမလဲခရစ်တော်ကသူရဲ့တပည့်တော်စုဝေးကိုပြန်ပြီးတော့ပြောသွားတာကျွန်တော်တွေ့ရတယ်အမှပိုင်ငယ်63နဲ့64 65မှာခရစ်တော်ကပြောပြီးသားအကြောင်းအရာကိုပြန်ပြီးတော့ repeat လုပ်တာကျွန်တော်တွေ့ရမှာဖြစ်တယ်အမှဝိညာဉ်တော်ရဲ့အခန်းကဏ္ဍကိုသူ mention လုပ်သွားတဲ့အခါဘယ်လိုပြောလဲဆိုတော့ဝိညာဉ်သာလျှင်သက်ရှင်စေ၏ကိုယ်ကာယသည်အလင်းမတတ်နိုင်ငါပြောသောစကားသည်ဝိညာဉ်ဖြစ်၏အသက်လည်းဖြစ်၏သို့တော်လည်းသင်တို့တွင်မယုံကြည်သောသူအချို့ရှိ၏အိမ်မှာခရစ်တော်ပြောတဲ့အခါမှာစစ်မှန်သောသူရဲ့တုန်သင်ချက်ကိုနားလည်နိုင်ခြင်းဆိုတာကသူရဲ့တုန်သင်သောအရာက spiritual ဝိညာဉ်ရေးရာတုန်သင်ချက်ဖြစ်တယ်ရုပ်ပိုင်းဆိုင်ရာသူရဲ့အသွေးကိုတောက်သူရဲ့အသားကိုစားဖို့ဆိုတဲ့ရုပ်ပိုင်းဆိုင်ရာနောက်တနည်းဆိုရင်တော့ literally စားသားအတိုင်းအတိအကျအတည့်ယူဖို့မဟုတ်ဘဲနဲ့ figuratively ပုံပမာဆောင်ပြီးတော့ပြောသောအရာဖြစ်တယ်အဲ့တော့စစ်မှန်သောခရစ်တော်ပြောသောအရာကိုနားလည်ဖို့ဆိုတာကဝိညာဉ်သူ့ရဲ့ဝိညာဉ်ရေးရာအရာဆိုလိုခြင်းကိုအမိအရာယူဖို့မတန်းမှလိုအပ်တာဖြစ်ပါတယ်ဒီနေရာမှာတပည့်တော်စုရဲ့ပြဿနာကနောက်လိုက်များရဲ့အခက်ခဲပြဿနာအခက်ပြဿနာကခရစ်တော်ပြောသောများအရာကိုသူတို့ကအသက် literally ယူလိုက်တဲ့အခါမှာရုပ်ပိုင်းဆိုင်ရာအနေနဲ့ယူလိုက်တဲ့ပြီးတော့ပို့ပြီးတော့ခရစ်တော်ပေါ်ပြလို့တဲ့ဝိညာဉ်ရေးရာတဘောကိုမမြင်နိုင်တဲ့အခါမှာဒီအရာငါတို့ဘယ်လိုနားလည်ရမလဲဘယ်လိုလုပ်လက်ခံလို့ရမလဲဆိုတဲ့ပြဿနာရှိလာတာဖြစ်တယ်။ပြီးရင်နောက်တစ်ချက်ကဘာလဲဆိုဝိညာဉ်တော်ရဲ့အခန်းကဏ္ဍဖြစ်ပါတယ်။ဒီနေရာမှာခရစ်တော်ဘယ်လိုပေါ်ပြလဲဆိုတော့ဝိညာဉ်သားလျှင်အသက်ရှင်စေ၏ကိုယ်ကာယသည်အလင်းမတတ်နိုင်လို့ပြောပါတယ်။ငါပြောသောစကားသည်ဝိညာဉ်ဖြစ်၏အသက်လည်းဖြစ်၏။ဝိညာဉ်တော်ရဲ့အခန်းကဏ္ဍကိုသူ mention သွားတယ်။ဝိညာဉ်တော်ကသာလျှင်အသက်ကိုပေးစွမ်းနိုင်တာဖြစ်တယ်လို့ပြောတယ်။တော့ရှေ့ကလည်းပြန်ပြီးတော့ချိန်ပြီးတော့ပြောမှဆိုရှေ့မှာလည်းခရစ်တော်ကပြောတယ်သူ့အသားကိုစားမှသူ့အသွေးကိုတောင်းမှတာလဲသာရအသက်ကိုရမယ်တနည်းဆိုရင်တော့သာရအသက်ကိုရဖို့ခရစ်တော်စီဖြစ်တဲ့သားတော်စီကိုချင်းကပ်ဖို့လိုတယ်အဲဒီသားတော်စီကိုချင်းကပ်ဖို့ဆိုတာကခမဲတော်ရဲ့လှူဆောင်ချက်ခမဲတော်ရဲ့ခွင့်ပြုခြင်းလိုအပ်တယ်ဟုတ်ပြီနော်ခမဲတော်ခွင့်မပြုတဲ့လူကသားတော်စီဘယ်လိုမှရောက်မလာနိုင်ဘူးအခုခရစ်တော် mention သွားတာကဝိညာဉ်တော်ရဲ့လှူဆောင်ချက်လဲလိုအပ်တယ်အဲ့ဒီဝိညာဉ်ရဲ့လှူဆောင်မှတာလဲအသက်ဆိုတာကဖြစ်လာနိုင်တယ်အသက်ဆိုတာကိုရလာနိုင်တယ်လို့ပြောတယ်တနည်းနဲ့ဆိုရင်တော့သုံးပါးသစ္စာယုံကြည်ခြင်းနဲ့ဆက်ဆက်ပြီးပြောမယ်ဆိုရင်တော့ဒါတော့ဖျားစီရနေရရှိမဲ့ထာဝရအသက်ကိုရဖို့အလို့ငါခမည်းတော်ဖျားနဲ့ဝိညာဉ်တော်ဖျားရဲ့လှူဆောင်ခြင်းကျွန်တော်ကျမတို့အတ္တမှာလိုအပ်တာကျွန်တော်တွေ့ရမှာဖြစ်တယ်။အဲ့တော့ဒီအခန်းကြီး6မှာဒီ3ပါးလုံးရဲ့အခန်းကဏ္ဍကယ်တင်ခြင်းရဖို့နှုတ်မဆိုတနည်းဆိုရင်သာဝရအသက်ရဖို့ဆိုတာက3ပါးတစုဖျားလုံးဖျား3ပါးလုံးရဲ့ဥပောင်လှုပ်ဆောင်ခြင်းမဖြစ်မနေလိုအပ်တဲ့အကြောင်းကိုကျွန်တော်မြင်တာထင်တာရှိလာစေတယ်။ဒါမှဖြစ်ချင်တော့အချို့တို့ကတဲ့မယုံကြည်နိုင်သေးဘူးလို့ပြောတယ်။ပိုင်ငယ်64မှာသို့တော်လည်းတင်တို့တွင်မယုံကြည်သောသူအချို့ရှိ၏။ဒီနေရာမှာခရစ်တော်ကဒီလူတွေမယုံကြည်နိုင်မှာဒီလူတွေအခက်ခဲရှိနေမှာကိုအဆအဦး၌တည်တော်မူ၏လို့ပြောပါတယ်။အဆအဦးကလေးကဒီလိုဖြစ်မယ်ဆိုတော့ခရစ်တော်ကတည်နှံ့ထားပြီးသားဖြစ်တယ်။အပိုင်ငယ်67မှာလဲပြောတယ်။ထို့သို့တပည့်တော်တို့ကိုကဲ့ရဲ့ပြစ်တင်ဒီကိုတပည့်တော်တို့ကဲ့ရဲ့ပြစ်တင်ဒီကိုယေရှုဒီအလိုအလျောက်တည်တော်မူတယ်တဲ့။အခုခါမှာလဲအစအဦးကလေးကယုခရစ်တော်ကသူတို့ယုံကြည်မှုခက်ခဲမှန်းကိုသိတယ်လို့ပြောတဲ့အခါမှာခရစ်တော်ရဲ့ညံတော်ကိုဆိုလိုရင်းဖြစ်တယ်ညံတော်ခရစ်တော်ကငါကိုအလိုလျောက်အစကလေးကသိခြင်း
အဲ့ဒီ foreknowledge ပေါ့လေအင်္ဂလိပ်လို့ဆိုတော့အဲ့ဒီသိခြင်းကကြိုသင်ပြီးတော့ခွဲခန့်ခြင်းကိုဆိုလိုတာမဟုတ်ဘူး။ဒါကိုကျွန်တော်တို့ကွက်ကွက်ပြားပြားခွဲခြားတတ်ဖို့လိုအပ်တယ်နော်။အစကတည်းကသိတော်မူ၏လို့ပြောလိုက်တာကအစကတည်းကစီရင်ထားပြီးအစကတည်းကခွဲခန့်ထားပြီးအစကတည်းကအဲ့လိုမယုံကြည်ဖို့ဖခင်ကသတ်မှတ်ထားပြီးသားဆိုတာနဲ့ကျွန်တော်တို့ကွက်ကွက်ပြားပြားနားလည်ဖို့လိုတယ်။အစကတည်းကတိတာနဲ့အစကတည်းကသတ်မှတ်ထားပြီးသားဆိုတာကမတူဘူး။ဒီမှာခရစ်တော်တုံ့ပြန်ချက်တွေခက်ခဲမယ်နားမလည်နိုင်ဘူးဆိုတာကိုအဲ့လိုဖြစ်မယ်ဆိုတာကိုခရစ်တော်ကကြိုပင်သိတယ်အဲ့လိုဖြစ်နိုင်တယ်ဆိုခရစ်တော်ကကြိုတင်ပြီးတော့သိတဲ့သဘောသူတို့ရဲ့ရွေးချယ်မှုကဘယ်လိုသူတို့ရဲ့လွတ်ဆပ်လွတ်လပ်စွာရွေးချယ်ခွင့်ကိုသုံးပြီးတော့ဘယ်လိုဖြစ်သွားနိုင်တယ်ဆိုကြိုပြီးတော့သိတဲ့သဘောဖြစ်တယ်အဲ့လိုဖြစ်ဖို့ကိုဘုရားကသတ်မှတ်ထားပြီးသားမဟုတ်ဘူးဒါကျွန်တော်နောက်ပိုင်းမှတစ်ချက်ပြန်ပြောမယ်နော်အပန်းငယ်66ရောက်တဲ့အခါမှာကိုခါမစာ၍တပည့်တော်များတို့ဒီကိုရောနဲ့မပေါင်းဖော်ပဲစုပ်သွားကြ၏လို့ပြောပါတယ်။အမတန်မှဝမ်းနည်းဆဲကောင်းတဲ့အကြောင်းအရာဖြစ်ပါတယ်။ရှေ့မှာလည်းသူတို့ complain တက်တယ်ကိုရောဒါဘယ်လိုလုပ်ဖြစ်နိုင်မှာလဲအရန်ခက်တဲ့တုံ့ပြန်ချက်ပြဲသူတို့ပြောကြတယ်။အဲ့မှာသူတို့အဲ့ဒီခက်ကာလကဆရာနဲ့တပည့်သူတို့ရဲ့ဆက်ဆံရေးမှာတပည့်တွေကဆရာနောက်ကိုပုံမှန်လိုက်သွားနေခြင်းတကောက်ကောက်အဆုံးထိလိုက်သွားလိုက်လျှောက်ခြင်းလှုပ်ဆောင်ခြင်းဆိုတော့ကသင်ကြားပေးတဲ့ဆရာအတွက်အမတန်မှဂုဏ်ယူဆရာဖြစ်တယ်လို့တစ်ဖက်ကဆရာဖြစ်တဲ့လူကိုစွန့်သွားတာဆရာဖြစ်တဲ့လူနောက်ကိုမလိုက်ဘဲနဲ့ထားခဲ့တယ်ဆိုတာကရှက်ဆရာ dishonor ရှက်ဆရာကောင်းတယ်အမတန်မှကောင်းတဲ့အကြောင်းအရာဖြစ်ပါတယ်အထူးသဖြင့်ယူဒလူမျိုးများအတွက်ကဒီလိုတပည့်တော်တွေကသူတို့ဆရာကိုထားခဲ့ပြီးတော့ဆုတ်သွားတယ်တခြားကိုသွားလိုက်ပြီးဆိုတာမျိုးကယုံကြည်ခြင်းကိုစွန့်လွတ်ခြင်းတဘောမျိုးအဲ့ဒီယုံကြည်ခြင်းစွန့်လွတ်ခြင်းတဘောဆိုတာကလည်းတကယ်အဖြစ်မှပင်လဲအဖြစ်တရားမှပင်လဲအမတန်မှကြီးမားသောလေးနဲ့သောအဖြစ်ဖြစ်ပါတယ်အဲ့တော့ဒီမှာတပည့်တော်စုကကိုရောနဲ့မပေါင်းဖို့ပဲစွန့်ခွာသွားကြတယ်လို့ပြောတဲ့အခါမှာအမတန်မှဝမ်းနည်းဆဲကောင်းသောအကြောင်းအရာတစ်ခုဖြစ်တယ်လို့ကျွန်တော်တို့နားလည်ရတယ်ခရစ်တော်အတွက်လည်းမတမ်းမမျက်နှာပြည့်စရာအကြောင်းရှိတယ်အဲ့ဒီမှာခရစ်တော်ကဒီလူအုပ်တော်တော်များများကသူ့ကိုထားခဲ့ပြီးတော့ထွက်သွားတဲ့အခါမှာသူ့စိတ်တိုင်းကျရွေးချယ်ထားတဲ့တပည့်တစ်ကြိမ်နှစ်ပါး12ဦးသောတပည့်တော်ဖက်ကိုဦးတည်လာပြီးတော့သူတို့ကိုမေးတယ်ဒါဆိုရင်မင်းတို့ကရောထွက်သွားခြင်းလားခုနလူအုပ်တွေလိုပဲမင်းတို့ကောသွားခြင်းလားဒီနေရာမှာဒီမေခွန်းကအချက်နှစ်ချက်ကိုဖော်ပြပါနံပါတ်1ကဘာလဲဆိုခရစ်တော်ရဲ့ဖြစ်ခြင်း identity ခရစ်တော်ကသူဘသူလဲဆိုတာကိုသူရဲ့လှူဆောင်မဲ့အကြောင်းအရာတွေကိုသူအထက်အရက်ကနေလာတော်သူဖြစ်တဲ့အကြောင်းထိုနည်းသူဆိုပဲသူအားဖြင့်သူနဲ့ဆက်နွယ်ခြင်းအားဖြင့်ထာဝရအသက်ကိုရမဲ့အကြောင်းတွေကိုအကုန်လုံးကိုသူရဲ့ identity ကိုသူဖွင့်ပြသွားတယ်အဲ့လိုဖွင့်ပြပြီးတဲ့အခါမှာပင်လေကဲတင်တို့ထွက်သွားခြင်းစိတ်ရှိကြသေးသလားဒုတိယကဒီထွက်သွားခြင်းစိတ်ရှိသေးသလားလို့မေးလိုက်တဲ့အခါမှာသူ့ရဲ့ identity ကိုငင်းနဲ့ပတ်သက်တဲ့မေးခွန်းပဲမဟုတ်ဘဲနဲ့ဒုတိယကဘာလဲဆိုတော့တပည့်တော်စုရဲ့တာဝန်ဝတ္တရားသူတို့ရဲ့ဖြစ်ခြင်းနဲ့လဲဆိုင်သောမေးခွန်းဖြစ်ပါတယ်ဘောက်လဲဆိုတော့ဒီတပည့်တော်စုတွေကိုခရစ်တော်ကရွေးချယ်ထားတာတပည့်တွေကဆရာကိုရွေးတာမဟုတ်ဘူးဆရာကတပည့်ကိုရွေးထားတာဖြစ်တယ်ကျွန်တော်အရင်ကလည်းပြောပြီးသွားပြီးဖြစ်တယ်ဓလေ့ထုံးစံတဲ့ကျွန်တော်တို့ပုံမှန်ကျွန်တော်ဒီနေ့မှာတော့ဆရာတပည့်ကဆရာကိုရွေးချယ်တယ်ဒါပေမဲ့သူတို့ခက်ခါခရစ်တော်ကဟုတ်ဘူးငါကိုယ်တိုင်မင်းတို့ကိုရွေးချယ်ထားတာလို့ပြောပါတယ် pointed အဲ့ဒီအဲ့ဒါကဘာကြီးရဲ့ချက်အတွက်လဲဆိုတော့ရှင်မာကုခရစ်ဝင်အခန်းကြီး3ပိုင်ငယ်14ဖတ်တဲ့အခါမှာ3ချက်လောက်ကျွန်တော်တို့တွေ့ရတယ်တပည့်တော်စုဖြစ်ရခြင်းရဲ့ရည်ရွယ်ချက်နှုတ်ဆိုတာဝန်ဝတ္တရား3ချက်ရှိပါတယ်အဲ3ချက်ကဘာလဲဆိုမာကုခန်းကြီး3 14မှာကိုရောနဲ့အတူရှိစေခြင်းက၎င်းတရားဟောသောအခွင့်အနာရောဂါတို့ကိုငြိမ်းစေ၍နတ်ဆိုးတို့ကိုနှင်ထုတ်နိုင်သောအခွင့်နဲ့ဆေးလွတ်ခြင်းက၎င်းဆိုပြီးတော့ပေါ်ပြပါတယ်နောက်တနည်းဆိုရင်တော့ to be with Jesus
ကိုရောနဲ့အမြဲတမ်းပဲရှိနေဖို့သွားလာဖို့ကိုရောပဲသွားသွားကိုရောရှိတဲ့အရက်ကတို့ရှိရမယ့်အရက်ဖြစ်တယ်နောက်တစ်ခုကပါလဲတရားဟောရသောခွင့်တည်ငြိမ်ကောင်းကိုကြီးညာဖို့ကြီးကျော်ဖို့ဒုတိယတာဝန်ဖို့တရားကတတိယပါလဲဆိုတော့နှစ်ဆိုးတို့ကိုနင်ထုတ်ရသောခွင့်အခါဒီတာဝန်ဖို့တရားတွေဒီအခွင့်အရေးတွေနဲ့ပတ်သက်တဲ့မေးခွန်းဖြစ်တယ်အဲ့တော့ခရစ်တော်ကမေးတယ်သင်တို့ကသွားလို့သလားထွက်သွားလို့သလားလို့မေးတဲ့အခါမှာကဲငါရဲ့ identity ငါရဲ့ဖျားစင်စစ်ဖြစ်တဲ့အကြောင်းကိုအကုန်ပြောပြီးသွားပြီအဲ့ဒါကိုငြင်းပြီးတော့ထွက်သွားလို့သလားနံပါတ်1ဒုတိယပါလဲသင်တို့ရဲ့သင်တို့ကိုရွေးချယ်ထားတဲ့ရည်ရွယ်ချက်ဖြစ်တဲ့သူနဲ့အတူရှိဖို့တည်ငြိမ်ကောင်းကိုကြွေးကြော်ဖို့နှစ်ဆိုးတွေကိုနင်ထုတ်ဖို့ဆိုတဲ့တာဝန်ဝတရားတွေကိုထားခဲ့ပြီးတော့သွားချင်သလားဆိုတဲ့မေခွန်းစိန်ခေါ်မှုမျိုးရှိဖြစ်ပါတယ်ဒီမှာတော့အတူချုံလေးနဲ့ပြောမယ်ဆိုရင်တော့သင်တို့ထွက်သွားခြင်းကလို့ရှိသလားလို့ပြောလိုက်တဲ့အခါမှာ dishonor to Jesus ခရစ်တော်ကိုအိုးမဲတုပ်ပြီးတော့သွားဖို့ရည်ရွယ်ချက်ရှိလားဒုတိယပါလဲသူတို့ရဲ့တာဝန်ဝတရားတွေသူတို့ရဲ့ခေါ်တန်းတွေကိုထားခဲ့ပြီးတော့လွတ်ရကျွတ်လာကိုလွတ်ရကျွတ်ရကိုသွားလို့စိတ်ရှိကြသလားဒါဆိုရင်စဉ်းစားဖို့ကောင်းတာကဘာဖြစ်လို့ဒီစာရေးတော်သူကရှင်ယောဟန်ခရစ်ဝင်ကျမ်းရေးတဲ့လူတွေကအင်မတန်မှရှစ်ဆရာကောင်းတဲ့အဖြစ်ပြက်ပေါ့လေဆရာကိုတပည့်တွေကထားခဲ့တယ်ဆိုတဲ့အကြောင်းအရာမျိုးကိုဒီကျမ်းစာအုပ်ထဲမှာထည့်အသွင်းရေးသားရတယ်လဲဘာလို့ဒီအကြောင်းအရာကိုမှသွားထည့်ရတယ်လဲလို့ကျွန်ကြည့်တဲ့အခါမှာသူ့ရဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ဒီကျမ်းစာဆောင်ကိုရေးနေတဲ့အတော်တွင်ကယုံကြည်သူများသူ့စာကိုဖတ်မဲ့သူများရဲ့မျက်မှောက်ကြုံနေရတဲ့အခက်ခဲအတွက်ခွန်အားပေးလိုတဲ့အတွက်ဖြစ်ပါတယ်။အဲ့ဒီအခက်ခါကကျွန်တော်အားလုံးသိပြီးသားဖြစ်တယ်။ယုံကြည်သူဖြစ်လာတဲ့အခါမှာယူရပါတာနေတော်၎င်းနှိပ်စက်ခြင်းညံပန်းခြင်းတွေခံစားလာရတယ်။အစိုးရအာဏာရှိသောမင်းများစီကနေလည်းတိုက်ခိုက်ခြင်းခံရတယ်။အဲ့လိုအခြေအနေမျိုးကြုံရတဲ့အခါမှာတက်တောင့်တက်တာယုံကြည်သူဖြစ်တဲ့အခါမှာတက်တောင့်တက်တာမဟုတ်တော့ဘဲနဲ့စိန်ခေါ်ခြင်းတွေတိုက်ဆိုင်ပြိုင်ခြင်းတွေရှိလာတဲ့အခါမှာတချို့သောသူများကသူတို့ရဲ့ယုံကြည်ခြင်းကိုထားခဲ့ကြတယ်။သူရဲ့ယုံကြည်သူအစွတ်အဝေးကိုထားပြီးတော့မပေါင်းသင်းတော့ဘူး။မိတ္တန်အဖွဲ့ခြင်းကိုမသွားလာတော့ဘူး။တမန်တော်မှာဝတ္ထုမှာတွေ့ရတဲ့ကျွန်တော်တို့မဟုတ်အတူဖယ်ရှားခြင်း၊ကျေးဇူးတော်ချီးမွမ်းခြင်း၊ဆုတောင်းပတ္ထနာပြုခြင်းဆိုတဲ့အကြောင်းအရာတွေအသင်းတော်ဆိုတဲ့အနေနဲ့မိတ္တန်အဖွဲ့ခြင်းအနေနဲ့လှူဆောင်တဲ့အရာများကိုပါဝင်ပသက်ခြင်းမလုပ်တော့ဘူးအထူးသဖြင့်ကျွန်တော်တို့ပထမစာဆောင်ပေါ့လေယောဟန်တိယောရေးတဲ့အကြောင်းအရာဖတ်တဲ့အခါမှာလည်း introduction တွေမှာဘယ်လိုပြောလဲဆိုတိယောရေးရခြင်းတဲ့အကြောင်းရင်းမှာလည်းထိုနည်း၎င်းပဲကနဦးယုံကြည်သောသူများကခရစ်တော်ကိုမေရှိယအနေနဲ့ယုံကြည်သောသူများကနောက်ပိုင်းမှာအဲ့ဒီယုံကြည်ခြင်းကိုသူတို့ဆုံးဖြစ်တယ်မယုံကြည်ခြင်းတော့ဘူးအထူးသဖြင့် Greek နောက်ခံကနေလာတဲ့လူတွေအတွက်ကဘာဖြစ်လဲဆိုတော့ဖျားဆိုတော့ကအမတန်မှတန့်ရှင်းတော့ဖျားကဘယ်လိုလို့ matter ဆိုတဲ့ယုတ်ဝတ္ထု Greek philosophy မှာယုတ်ဝတ္ထုဆိုတဲ့ matter ကညဉ့်ညမ်းတယ်ညဉ့်ညူးတယ်ဖျားကတန့်ရှင်းတဲ့အတွက်အဲ့ဒီတန့်ရှင်းတဲ့ဖျားကအဲ့ဒီယုတ်ဝတ္ထုဆိုတဲ့လူအသွေးအသားညဉ့်ညူးတော့အရာကိုဘယ်လိုမှလာပြီးတော့ဝင်စားဖို့ incarnate လူဇာတိခံဖို့ဆိုမှဖြစ်နိုင်ဘူးအဲ့တော့သူတို့ဒီယုံကြည်ခြင်းကိုလက်မခံနိုင်တဲ့အခါမှာဆုံးဖြတ်ခြင်းတွေရှိလာတယ်မိတ္တဟာယဖွဲ့ခြင်းတွေမှာလည်းသူတို့ပါဝင်ခြင်းမရှိတော့ဘူးအသင်းတော်တွေကိုလည်းထားခဲ့တယ်ပြီးလို့ရှိရင်ကျွန်တော်တို့အသက်ရှင်ခြင်းမှာလည်းလက်တွေ့အသက်ရှင်ခြင်းမှာဖောက်ပြန်ခြင်းတွေရှိလာတယ်သူတို့ဖြင့်မေတ္တာတရားနဲ့ဆိုင်တဲ့အနေအထားတွေမှာလက်တွေ့မပါတဲ့မေတ္တာတွေကိုပဲပြောလာတယ်။အဲဒါကြောင့်ကျွန်တော်တေယောခန်းကြီးလေးရှစ်တွေဖတ်မယ်ဆိုရင်ဖခင်ကချစ်ချင်းမေတ္တာဖြစ်တဲ့အကြောင်းချစ်ချင်းမေတ္တာမရှိတဲ့လူကဖခင်ကိုမတီးတဲ့လူဖြစ်တဲ့အကြောင်းကျွန်တော်ချစ်ချင်းမေတ္တာရှိတဲ့လူကကိုယ်နဲ့ဆက်ဆိုင်တော့ကိုယ်ကိုလည်းချစ်ချင်းမှာဖြစ်တဲ့အကြောင်းတေယော36ကိုယ့်ရဲ့မေတ္တာက practical ဖြစ်ဖို့ကိုတိုက်တွန်းသွားတာဖြစ်တယ်ဒီအိမ်မှာလည်းအထူးသဖြင့်ဆိုလိုတာကဘာလဲဆိုတော့
ခရစ်တော်ကိုကနဦးကယုံကြည်သောသူများပင်လင်သူတို့ရဲ့အခြေအနေအကြောင်းအကြောင်းမျိုးကြောင့်ကနဦးဝန်ခံထားတဲ့ယုံကြည်ခြင်းသူတို့ပြန်ပြီးတော့ဆုံးဖြတ်သွားကြတယ်အဲ့ဒီနောက်ခံတွေရှိတဲ့အတွက်အဲ့ဒါကိုဒီစာဖတ်တဲ့လူတွေကိုယောဟန်ကစာရေးတော်သူကခွန်အားပေးလိုတဲ့အတွက်ဟေးအားမငယ်နဲ့ဒါကဖြစ်နေကြအရာပဲခရစ်တော်ကိုပင်လင်ခရစ်တော်ကို၌ပင်လင်သူ့နောက်ကိုတကောက်ကောက်လိုက်တော်သူများသူကြွေးတော့အစာကိုစားတော့တော်သူများပင်လင်ကခရစ်တော်ကိုတစ်ချိန်ချိန်မှာတနေရာရာမှာဆုံးဖြတ်သွားတာဖြစ်တတ်တယ်အဲ့တော့အသင်းတော်အနေနဲ့ဂျုံရတဲ့အရာကအထူးဆန်းမဟုတ်ဘူးဆိုပြီးတော့အသင်းတော်ခွန်အားပေးလိုတဲ့အတွက်ဒီအရာကိုထည့်သွင်းပြီးတော့အလေးနဲ့ထားပြီးတော့ပြောနေခြင်းဖြစ်ပါတယ်အပိုင်း68နဲ့69ဖတ်တဲ့အခါမှာပေတရုကသူ့ရဲ့သုံးပြန်ချက်ပေါ့လေရှိမုန်ပေတရုကဘယ်လိုပြောလဲဆိုခရစ်တော်ကမေးတယ်ဒါဆိုသင်တို့ကထွက်သွားခြင်းတလားလို့ပြောတဲ့အခါမှာရှိမုန်ပေတရုကနှုတ်သက်ရှာသက်ဆိုတော့သူကချက်ချင်းကိုတုံ့ပြန်လိုက်တယ်။သခင်အကျွန်ုပ်တို့ဒီအဘယ်သူထံသို့သွားရမည်နည်းသာဝရအသက်နဲ့ရှင်သောစကားဒီကိုရော၌တည်ပါ၏တဲ့ပြန်သူထပ်ပြောတယ်။ကိုရော်ဒီခရစ်တော်တည်ဟူသောအသက်ရှင်တော်မူသောဖခင်သခင်တားတော်ဖြစ်တော်မူဒီကိုအကျွန်ုပ်တို့ယုံကြည်တင်မှတ်ကြပါသည်ဟုလျှောက်လေ၏လို့ပြောတယ်။အဲဒီမှာပေတရုရှောက်လိုက်တဲ့စကားကအပိုင်အထူးသဖြင့်ပိုင်ငယ်69မှာကိုရောကခရစ်တော်ဆိုတဲ့အသက်ရှင်တော်မူတဲ့ဖခင်ရဲ့သားတော်ဖြစ်တယ်ဆိုတာကတကယ်ဒီရှင်ယောဟန်ခရစ်ဝင်ကျမ်းပေါ်ပြလိုတဲ့အနှစ်သာရအချက်ဖြစ်တယ်။ကျွန်တော်တို့အခန်းကြီး20ကိုပြန်ဖတ်ရင်လည်းထိုနေ့၎င်းပဲကျွန်တော်တို့ introduction မှာပြောပြီးသွားပြီးဒီစာဆောင်ဒီကျမ်းချက်ကိုရေးကျမ်းစာကိုရေးသားရခြင်းရဲ့အကြောင်းရင်းကခရစ်တော်ဆိုတာကယေရှုဆိုတာကခရစ်တော်ဖခင်ရဲ့သားတော်ဖြစ်တဲ့သူအားဖြင့်သာဝရအသက်ကိုရတယ်ဆိုတာကိုလူတွေသိစေခြင်းနဲ့အတွက်ရေးသားတာဖြစ်တယ်။အခုပေတရုရဲ့နှုတ်ကနေဒီအကြောင်းအရာထွက်လာတယ်။ကိုရောကခရစ်တော်ဆိုတဲ့အသက်ရှင်တဲ့ဖခင်ရဲ့သားတော်ဖြစ်တယ်။အဲ့တော့ကိုရောစီမှာပဲသာဝရအသက်ရှိတယ်။ကြံတဲ့ဘသူစီကျွန်တော်တို့သွားတော်မှာလဲဆိုပြီးတော့ပြောတယ်။အဲ့ဒီမှာဒီဝန်ခံချက်ဒီပေါ်ပြချက်ကပေတရုနှုတ်ကနေထွေယုံတက်တက်နှုတ်သွက်လို့ရှားသွက်လို့ဆိုတာတက်တက်ပဲမဟုတ်ပဲလက်ဖျားလှုပ်ဆောင်တော့ပေတရုအတ္တာ၌ဖျားသခင်ရဲ့အလုတ်လှုပ်ခြင်းတက်တေတခုလည်းဖြစ်တယ်ဒီမှာတော့ဒီနေရာမှာတော့ခရစ်တော်ကဒီရှင်ယောဟန်မှာတော့တုံ့ပြန်တယ်ကျွန်တော်တို့မတွေ့ရဘူးဒါပေမဲ့အဲခန်းကြီး16ဆက်ခွန်မှာခရစ်တော်ကဘလို့တုံ့ပြန်လဲဆိုတော့ယေရှုကလည်းရှိမုန်ဘာယောနာတင်ဒီဘင်္ဂလာရှိအကြောင်းမူကားအသွေးအသားဒီအကြောင်းအရာကိုတင့်အားဖော်ပြသည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောခမည်းတော်ဒီဖော်ပြတော်မူသည်လို့ပြောပါတယ်အဲ့ဒီမှာတော့အမသက်ခန်းကြီး16မှာတော့ခရစ်တော်ကလူတွေကငါ့ကိုဘယ်လိုပြောကြလဲဆိုပြီးတော့မေးတယ်သူတပည့်တော်စုကိုမေးခွန်းပြန်မေးတယ်အဲ့ဒီမှာအမျိုးမျိုးပြောတယ်အဲ့ဒီနောက်ဆုံးမှာပေတရုကကိုရောကဖခင်ရဲ့သားတော်ဖြစ်တယ်အသက်ရှင်တယ်ဖခင်ရဲ့သားတော်မေရှိယဖြစ်တယ်လို့ပြောလိုက်တဲ့အခါမှာခရစ်တော်တုံ့ပြန်လိုက်တာကဒါကအသွေးအသားအဖြစ်တည်ရတဲ့အကြောင်းမဟုတ်ဘူး။နောက်တနည်းဆိုတော့အောက်ကနေလောကနေဖြစ်လာတဲ့ရလာတဲ့အသည့်မျိုးမဟုတ်ဘူး။ဒါကအထက်ကနေဖွင့်ပြတဲ့ဖွင့်ပြချက်မျိုးသားနဲ့ဖြစ်တယ်။တနည်းဆိုရင်တော့အထက်ကနေရှိတဲ့ခမည်းတော်ဖွင့်ပြမှသာလဲတည်နိုင်တဲ့အသည့်မျိုးဖြစ်တယ်။ဝန်ခံချက်မျိုးဖြစ်တယ်။ယုံကြည်ချက်မျိုးဖြစ်တယ်လို့ပြောသွားတာဖြစ်တယ်။ဒါကျွန်တော်ကိုပါဖော်ပြစေလဲရှင်းရှင်းလင်းပါမြင်စေလဲဆိုတော့ဒီပေတရုရဲ့ဝန်ခံချက်ကဒီဝန်ခံချက်ထွက်လာဖို့ဆိုတာပင်လင်ဖခင်ရဲ့ဖွင့်ပြခြင်းဖခင်ရဲ့ပေါ်ပြခြင်းဖခင်ရဲ့အလုလုခြင်းကြောင့်ဖြစ်တယ်ဆိုတော့ကျွန်တော်တို့နားလည်ရတယ်အဲ့ဒီမှာပေတရုရဲ့ဝန်ခံခြင်းကိုနှစ်ပိုင်းအနေနဲ့ကျွန်တော်တို့ကြည့်တဲ့အခါမှာတစ်ချက်ကကိုရောကအသက်ရှင်တော်မူသောခရစ်တော်သည်ဟုသောအသက်ရှင်တော်မူသောဖခင်သခင်၏သားတော်လို့ပြောလိုက်တဲ့ကတဲ့ကူကရှေ့မှာသူမေးခွန်းထုတ်လိုက်တယ်။သင်တို့ကသွားခြင်းတလားသင်တို့ကိုလှည့်သွားခြင်းလားလို့မေးလိုက်တဲ့အခါမှာသူဖော်ပြလိုတယ်သင်တို့ကငါရဲ့ identity ကိုငင်းဆန်ပြီးတော့ငါကိုထားခဲ့ခြင်းတလားငါဘသူဖြစ်တယ်ဆိုငါအကုန်ပြောပြီးသွားပြီ။ဒါမဲ့သင်တို့ကငါ့ကိုထားခဲ့ပြီးတော့ငါ့ကိုလက်မခံပဲထားခဲ့ပြီးတော့သွားခြင်းတလားဆိုတာကိုအဖြေပြန်ပေးနေခြင်းပဲဖြစ်တယ်။ကိုယ်ရဲ့ identity ကိုသူတို့အမိအယရသွားတဲ့အကြောင်း
ကိုရောကဘသူလဲကိုရောကခရစ်တော်ဖြစ်တယ်ဆိုတဲ့အကြောင်းကို identity ကိုအမိရဆုပ်ခိုင်မိတဲ့အကြောင်းကိုပြသစေတယ်ဒုတိယချက်ကဘာလဲဆိုတော့အကျွန်ုပ်တို့ဒီအဘယ်သူထံသို့သွားရမည်နည်းလို့ပြောပါတယ်အဘယ်သူထံသို့သွားရမည်နည်းခရစ်တော်မဲ့မိခွန်းကသင်တို့ကသွားလို့သလားဒီလူတွေလိုငါ့ကိုထားခဲ့ချင်တာလို့ပြောတဲ့အခါမှာစိန်ခေါ်ချက်မိခွန်းကခုနကကျွန်တော်ပြောပြီးသွားပြီဘာလဲဆိုတော့သင်တို့ကိုခေါ်တော့ကခေါ်လိုက်တဲ့ခေါ်တန်းကိုငင်းပြီးတော့တောင်းဝတရားကိုထားခဲ့ပြီးတော့စွန့်သွားခြင်းတလားဆိုတဲ့အရာကိုအဖြေပြန်ပေးသွားတာဖြစ်တယ်။မဟုတ်ဘူးကိုရောကိုရောကျွန်တော်တို့ကိုကိုရောနဲ့အတူရှိဖို့အတွက်ခေါ်တာဖြစ်တယ်။နံပါတ်၁မာကုခန်းကြီး၃မှာဒုတိယက to preach evangelio ဟောပြောဖို့ဖြစ်တယ်တတိယကနတ်ဆိုးတွေကိုနှင်ထုတ်ဖို့ဖြစ်တယ်။အဲ့ဒီတော့ဒီမှာပေတရုပြောတာကကျွန်တော်တို့ကိုရောစီရလွဲလို့ဘယ်သူစီသွားမှာလဲ။ကိုယ်တော်ကျွန်တော်တို့ကိုခေါ်တော့ကိုရောနဲ့အတူရှိဖို့ခေါ်တာဖြစ်တဲ့အတွက်ကျွန်တော်ဘယ်သူစီမှာသွားနေရမှာလဲကိုရောစီပဲကျွန်တော်တို့နေစရာရှိတယ်ကိုရောနဲ့ပဲနေမယ်ဆိုပြီးတော့ confirm သူရဲ့ခေါ်တဲ့ appointment ကို confirm လုပ်လိုက်တာဖြစ်တယ်အဲ့ဒီနှစ်ခုခရစ်တော်ရဲ့ identity နဲ့သူရဲ့အဘယ်တော်ဖြစ်ခြင်းဆိုတဲ့ခေါ်တဲ့ကို affirm ပြန်ပြီးတော့ခိုင်မာစေဒါကဘာအားဖြင့်လဲဆိုဘသူအားဖြင့်လဲဆိုတော့တကယ်တော့ဒါလည်းဖယားရဲ့လှုပ်ဆောင်ခြင်းအားဖြင့်ဒါလည်းဖယားခေါ်တဲ့အတွက်ဒါလည်းလှုပ်ဆောင်ခြင်းဖြစ်တယ်ခရစ်တော်ဘသူလဲဆိုခရစ်တော်ရဲ့ identity ကို affirm လုပ်နိုင်တာဘသူကြောင့်လဲဆိုတော့ယောခန်ကြီး6ပိုင်းငယ်65မှာငါ့ခမည်းတော်ဒီအခွင့်ပေးတော်မမူလင်လို့ပြောပါတယ်ခမည်းတော်အခွင့်ပေးလို့ဒါလည်းကိုကဲ့သို့ခရစ်တော်ရဲ့ identity ကိုအသက်ရှင်တဲ့အရာရဲ့သားတော်ဖြစ်တယ်ဆိုတာကိုဝန်ခံနိုင်တာဖြစ်တယ်။နောက်တစ်ခုသူတို့ရဲ့တမန်တော်သူတို့ရဲ့တပည့်တော်ဖြစ်ခြင်းကိုသူတို့ပြန်ပြီးတော့ခိုင်မာစေနိုင်တာကဘာကြောင့်လဲဆိုတော့သူတို့ကိုရွေးနှုတ်တော်သူတို့ကိုရွေးကောက်တော်အရှင်ကြောင့်သာလည်းဖြစ်တယ်။အဲ့ဒီဝန်ခံချက်အပြီးမှာခရစ်တော်ကအပိုင်ငယ်80မှာပြောတယ်ယေရှုကလည်းတဲ့တကြိမ်နှစ်ပါးသောတင်တို့ကိုငါရွေးကောက်ဒီမဟုတ်လောလို့ပြောတယ်ဟုတ်ပြီနော်ဒီကျမ်းကျက်နှစ်ချက်ကိုအထက်ကခရစ်တော်ရဲ့ identity နဲ့တပည့်တော်စုရဲ့ခေါ်ခြင်းနဲ့ကျွန်တော်တို့ချိတ်ဆက်ပေးလိုက်အမတန်မှအတိတ်ပဲရှိတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ခရစ်တော်ကိုဖခင်ရဲ့သားတော်အသက်ရှင်တော်ဖခင်ရဲ့သားတော်ဖြစ်တာကိုဝန်ခံဖို့ဆိုတာကခမည်းတော်ရဲ့အခွင့်ပေးခြင်းခမည်းတော်ရဲ့လှုပ်ဆောင်ခြင်း enable ခမည်းတော်ရဲ့လှုပ်ဆောင်ပေးမှအသာလင်ရတဲ့အကြောင်းဒုတိယကဘာလဲဆိုတော့တပည့်တော်စုဖြစ်ဖို့အခွင့်ရေးကိုနိုင်ကလည်းနောက်တနည်းဆိုရင်တော့ခရစ်တော်စီမှလွဲပြီးကျန်တဲ့နေရာမှာသွားပဲနဲ့ခရစ်တော်စီပဲသွားဖို့ရွေးချယ်လိုက်ခြင်းကိုနိုင်ကလည်းကိုယ့်ရဲ့ရွေးချယ်မှုလို့ထင်တော်လဲတကယ်တော့အပိုင်ငယ်80မှာရွေးချယ်တာကခရစ်တော်ပင်လည်းစအုပ်ရွေးကောက်တာဖြစ်တယ်အဲ့တော့ပိုင်ငယ်80မှာယေရှုကလည်းတကြိမ်နှစ်ပါးသောတင်တို့ကိုငါရွေးကောက်တည်မဟုတ်တော့တုတ်တော်လဲတင်တို့တွင်ယံသူတယောက်ပါသည်ဟုမိန်တော်မူ၏ NIV version မှာကျွန်တော်တို့အင်္ဂလိပ်မှာဖတ်လိုက်တဲ့အခါမှာ Then Jesus replied Have I not chosen you the 12 yet one of you is a devil လို့ပြောပါတယ် devil ဆိုစကားလုံးသုံးတယ်စာကြည့်ရတဲ့အတိုင်းယံသူတယောက်ပါသည်လို့ပြောပါတယ်အပိုင်ငယ်80မှာဆက်ပြောတယ်ထို့သောမိန်တော်မူသောတကြိမ်နှစ်ပါးအဝင်ဖြစ်၍ကိုရောကိုအနှံမြည်သူရှိမုံ၏သားယူရရှာကယုတ်ကိုဆိုလိုသည်အဲ့တော့ဒီညမှာတဆုံတယောက်သောသူကို devil လို့ခေါ်လိုက်တဲ့အခါမှာနှုတ်မဆို satan လို့ခေါ်လိုက်တဲ့အခါမှာအတိတ်ပဲကဘာလဲဆို satan လို့ခေါ်ကော devil လို့ခေါ်ကောဆိုင်းပြိုင်သောသူဆန့်ကျင်ဖက်ပြုတ်သောသူလို့အတိတ်ပဲရတယ်ซาตานဆိုရဲ့အတိတ်ပဲကအဲ့တော့ကောင်းသောအရာလှုပ်ဆောင်နေသောကောင်းသောအရာတစ်ခုခုကိုစန့်ကျင်ဖက်ပြုတ်ပြီးတော့အဆိုးကိုဖြစ်စေတော်သူလို့အတိတ်ပဲရပါတယ်အဲ့တော့ခရစ်တော်ကကဲမင်းတို့ကငါဒီလိုကောင်းသောအရာကိုရွေးနှုတ်ဖို့ဟုတ်တယ်လူအုပ်ကြီးကငါ့ကိုထားခဲ့တယ်ဟုတ်ပြီဒါပေမဲ့ငါရဲ့လက်ရွေးစင်နေနဲ့ရွေးလိုက်တဲ့22ယောက်မှတောင်မှဖြစ်ချင်တော့တယောက်ကကောင်းတဲ့အရာအတွက်လှုပ်ဆောင်ဖို့အတွက်ရွေးချယ်ထားတယ်ခရစ်တော်နဲ့တူနေဖို့ယေဝံဂေလိတရားဟောကြားဖို့နတ်ဆိုးတွေကိုနှင်ထုတ်ဖို့ဆိုရဲကောင်းသောအရာတွေကိုလှုပ်ဆောင်ဖို့ရွေး
ထဲထားတာဖြစ်တော်ညာလဲအဲ့ဒါကိုစန့်ကျင်ဘက်ပြုတ်တဲ့လူရန်သူတယောက်ပါလာသေးတယ်။မဖြစ်ဖြစ်အောင်ကိုဒီအုပ်စုထဲကနေရှိနေသေးတယ်လို့ခရစ်တော်က mention လုပ်သွားခြင်းဖြစ်တယ်။ခုနရှိမှလည်းနည်းနည်းပြောသွားပြီဖြစ်တယ်။ခရစ်တော်ကတင်းတို့မှလည်းရန်သူတယောက်ကပါသေးတယ်ဆိုပြီးတော့ယူဒရှာခရုကိုရည်ညွှန်းပြီးပြောလိုက်တဲ့အခါမှာဒါကခရစ်တော်က"အိုးမင်းကတော့နဂိုကရယမင်းကဖခင်ကနဂိုကရယယူရရှာခရုဟာခရစ်တော်ကိုငြင်းမဲ့သူပဲစန့်ကျင်ပဲသူမဲ့ဖခင်ကိုစန့်ကျင်ပဲပြုမဲ့သူဖြစ်ဖို့မှတ်ထားပြီးသားခွဲခန့်ထားပြီးသားဆိုတဲ့သဘောမျိုးမဟုတ်ဘူးအဲ့ဒီလိုဖြစ်ဖို့ကိုယ်၌ကကံကြမ္မာကပါလာတာကံကပါလာတာဆိုတဲ့ဟာမျိုးမဟုတ်ဘူးအဲ့လိုဖြစ်နိုင်ခြင်းရှိတာကိုခရစ်တော်ကကြိုပြီးတော့သိတယ်ဆိုတဲ့သဘောတရားဖြစ်တယ် predestination ဆိုတဲ့ကြိုတင်သတ်မှတ်ချက်လို့ခံယူလိုက်မယ်ဆိုရင်တော့အနှစ်အဓိပ္ပာယ်ဖွင့်လိုက်မယ်ဆိုရင်တော့ယူရရှာကယုတ်ကအမတန်မှတနာစရာပုံကိုတူဖခင်ကသူ့ကို villain အနေနဲ့ဖန်ဆင်းလိုက်တကယ်တော့ဖြစ်သွားမယ်အဲ့လိုဆိုရင်သူ့ကို villain အနေနဲ့ဖန်ဆင်းလိုက်တဲ့ဖခင်ကလည်းမတရားတဲ့ဖခင်ဖြစ်သွားမှာဖြစ်ပါတယ်တကယ်တော့သူကိုခေါ်လိုက်တော့ခေါ်လိုက်တဲ့ရည်ရွယ်ချက်ဖြစ်တဲ့ခရစ်တော်နဲ့အတူရှိဖို့ဧဝံဂေလိတရားဝေငှဖို့နတ်ဆိုးဆိုတဲ့မကောင်းသောအရာတွေကိုနှင်ထုတ်ဖို့ရွေးနှုတ်တော်ညာလဲအဲ့ဒီလမ်းကြောင်းတွေတွေးဖီဖို့ဆိုတာကယူရရှာကယုတ်ရဲ့ရွေးချယ်မှုတာလင်ဖြစ်တယ်အဲ့လိုရွေးချယ်နိုင်တယ်အဲ့လိုဖြစ်လာနိုင်တယ်ဆိုတာကိုခရစ်တော်ကကြိုသိနေခြင်းကိုပေါ်ပြလိုရင်းဖြစ်ပါတယ်ဒီအချက်လေးကိုကျွန်တော်တို့သေချာလေးကြွက်ကြွက်ပြပြ for knowledge နဲ့ predestination ဆိုတဲ့အခွဲခြားပြီးနားလည်မယ်ဆိုရင်ကျွန်တော်အတ္တမှာလည်းဖြစ်တတ်တဲ့မေခွန်းတွေဝိယောဒိဖြစ်စရာတွေအတွက်ကျွန်တော်အဖြေတွေရှိလာမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီနေ့အတွက်ခွန်အားယူစရာအချက်၃လေးချက်ကျွန်တော်တို့သွားမယ်ဆိုရင်ပထမကဘာလဲဆိုတော့ဖခင်ကကျွန်တော်တို့ရဲ့အတ္တမှာကြုံရတဲ့အကြောင်းအရာတွေကျွန်တော်တို့ရဲ့စိတ်ပျက်ခြင်းတွေအားနည်းခြင်းတွေတော်လည်းကောင်းကျွန်တော်တို့ယုံကြည်ခြင်းနဲ့ယုံကံရတဲ့အပိုင်းတွေဖခင်ကတည်တယ်ဘယ်နေရာမှာကျွန်တော်တို့ယုံကံနေရတယ်လဲဘယ်အချိန်တွေမှာယုံကြည်ခြင်းမှာယုံကံနေရတယ်လဲဘယ်မှာတော့စိတ်ပြတ်နေတယ်လဲဆိုတော့ဖခင်ကကျွန်တော်ကိုကောင်းကောင်းသိတော်ဖခင်ဖြစ်ပါတယ်ပိုင်ငယ်63မှာတပည့်တော်တွေကိုခရစ်တော်ကပြောပါတယ်ဤတရားစကားကြောင့်သင်တို့ဒီစိတ်ပြတ်တယ်လို့လို့ပြောပါတယ်ဟုတ်တယ်နော်ကျွန်တော်အသက်တာမှာခရစ်ယာန်ယုံကြည်ခြင်းခရစ်ယာန်တက်တော်ပြန်လဲဆန်းစစ်မယ်ဆိုရင်တော့ကျွန်တော်စုတောင်းတာရတဲ့အခါတော့ကျွန်တော်တို့ပြောတယ်။ဖယောက်ချီးမွားတာပြောတယ် Bible study ပါဝင်ရတာပြောတယ်။အလှူငွေပေးရတာလည်းပြောတယ်အားရှိတယ်။ဂုဏ်တော်ချီးမွားရတာလည်းအရသာတွေ့တယ်။ဒါမဲ့စုတောင်းတော်ညာလဲအစင်မပြေတဲ့အခါမှာကိုယ်ကြံစည်တာထားတာတစ်ဖက်တကယ်ဖြစ်ဖြစ်နေတာနောက်တစ်မျိုးဖြစ်လာတဲ့အခါမျိုးမှာဖယောက်စိတ်ပြတ်တယ်။များများစုတောင်းလာလေများများဆက်ကပ်လာလေကိုယ်ဆက်ကပ်တဲ့အတိုင်းဖြစ်မလာတဲ့အခါမှာစိတ်ပြတ်မှုကလည်းပိုသူ့ရဲ့ volume ကလည်းပိုကြီးလာလိမ့်ပဲဖြစ်ပါတယ်။ဖယားကိုစိတ်ကောက်ခြင်းတလို့ဖြစ်တဲ့အချိန်တွေရှိတယ်။ငါစုမတောင်းတော့ဘူး။ငါအတင်းတော့မှလည်းမပါတော့ဘူး။ဆိုတဲ့စိတ်တွေကိုယ့်ရဲ့စိတ်ပြတ်မှုတွေရှိတတ်တယ်။ဒီနေရာမှာကျွန်တော်ပြန်ပြီးတော့ခွန်အားယူဖို့ကြားဖို့ဖယားရဲ့အတန်ကဘာလဲဆိုတော့ဤတရားစကားကြောင့်သင်တို့ဒီစိတ်ပြတ်ကြသလား။ကျွန်တော်တို့ရဲ့စိတ်ပျက်ခြင်းတွေကျွန်တော်တို့ယုံကံရတဲ့အရာတွေကိုဖခင်ကမသိဘူးမဟုတ်ပါဘူးဖခင်ကသိပါတယ်ဘယ်နေရာမှာကျွန်တော်တို့ယုံကံရတယ်ဘယ်အချိန်တွေမှာယုံကံတတ်တယ်ဆိုတော့ကျွန်တော်တို့သိဖခင်ကောင်းစွာသိတယ်ကျွန်တော်တို့မိတ်ဆွေတွေရှိတယ်တချို့ကပြောတယ်ကဲဒီလိုချိန်မျိုးဆိုတော့ငါနေမကောင်းတဲ့လပဲရှိတတ်တယ်နော်ဟာဒီရာသီမျိုးဆိုရင်တော့ငါတော့ပြဿနာတွေရှိတတ်တဲ့ရပဲကျွန်တော်မိတ်ဆွေတငယ်ချင်းတယောက်ဆိုရင်တော့တနင်္လာနေ့ဆိုတာကြောက်တယ်တနင်္လာနေ့ရောက်တိုင်းဆိုရင်အလုံးမစင်မပြေဘူးခဏခဏပြောတတ်တယ်အဲ့ဒီအကြောက်တရားအဲ့ဒီစိတ်ပြမှုအဲ့ဒီယုံကံရတဲ့အပိုင်းတွေကိုဘုရားကကောင်းစွာကျွန်တော်တို့ယုံကံရခြင်းကိုကျွန်တော်ရဲ့စိတ်ပြမှုကိုဘုရားကနားလဲတယ်ဒုတိယဘာလဲဆိုတော့ဘုရားကကျွန်တော်တို့ရဲ့လွတ်လပ်စွာရွေးချယ်ခွင့်ကိုချိုးဖျက်ပြီးတော့ကျွန်တော်ကိုသူ့ကိုမဖြစ်မနေယုံကြည်ဖို့ဘယ်တော့မှအသင်အဓမ္မလှုပ်ဆောင်ခြင်းမရှိဘူး။တစ်ခေါက်ပြန်ပြောရအောင်နော်။ကျွန်တော်ရဲ့လွတ်လပ်စွာရွေးချယ်ခွင့်ကိုဖခင်ကချိုးဖျက်ပြီးတော့
အသင်အဓမ္မသူ့ကိုယုံကြည်ဖို့လို့ငါဖះကအသင်အဓမ္မတိုက်တွန်းခြင်းလှုပ်ဆောင်ခြင်းမရှိဘူးဆိုကျွန်တော်တွေးရမယ်။ပိုင်ငယ်65ဘာပြောလဲဆိုထိုတို့မိန်တော်မူသည့်အကြောင်းမူကားတဲ့အဘယ်သူမယုံကြည်ဒီကို၎င်းအဘယ်သူဒီကိုရောကိုအနှံမြေကို၎င်းယေရှုဒီအစာဦး၌တည်တော်မူ၏။ပိုင်ငယ်90မှာယေရှုကလည်းတကြိမ်နှစ်ပါသောတင်တို့ကိုငါရွေးကောက်တည်မဟုတ်လောသို့တော်လည်းတင်တို့ဒီယံသူတယောက်ပါသည်ဟုမိန်တော်မူ၏။အစာကလေးကတည်တယ်။အစာဦးကလေးတည်တယ်သူလေရွေးစင်ရွေးလိုက်တဲ့12ယောက်မှလည်းတယောက်ကပါလာသေးတယ်။ညီမလူဆိုရင်တော့ငခုံးမတကောင်ပါလာသေးတယ်တည်တယ်။ဒါပေမဲ့ဖခင်ကသူ့ရဲ့ရွေးချယ်ခွင့်ကိုချိုးဖောက်ပြီးတော့အသင်းအဓမ္မကြီးကိုသူ့ကိုယုံကြည်လာဖို့ကိုလှုံ့ဆော်ခြင်းဆိုမရှိဘူး။အဲ့တော့ဖခင်ကကျွန်တော်တို့ရဲ့လွတ်လပ်စွာရွေးချယ်ခြင်းအခွင့်ကိုပေးတာဖြစ်တဲ့အခါမှာအပိုင်ငယ်60ခုမှာဘာပြောလဲဆိုတော့ယေရှုသည်တကြိမ်နှစ်ပါးသောသူတို့အားတင်တို့ဒီလဲထွက်သွားခြင်းငှာအလိုရှိကြသလားတဲ့ကဲဘယ်လိုရွေးချယ်ခြင်းလဲနားမလဲနိုင်ဘူးဟုတ်တယ်သူတို့လဲနားမလဲနိုင်ဘူးအဲ့တော့နားမလဲနိုင်တဲ့လူကသူတို့ရွေးသွားကြပြီသူတို့လမ်းသူတို့ရွေးသွားပြီသူတို့လမ်းကိုသူတို့သွားကြပြီကဲတင်တို့ကဘယ်လိုရွေးချယ်ခြင်းတလဲဘယ်လမ်းကိုသွားခြင်းတလဲရွေးပါရွေးလို့ရတယ်ဆိုပြီးတော့လွတ်လပ်စွာရွေးချယ်ခွင့်ကိုပေးသွားတာဖြစ်တယ်။နောက်တစ်ချက်ကဘာလဲဆိုတော့ယုံကြည်ခြင်းကိုဆွံ့လွှတ်ခြင်းအကြောင်းအတ္တမှာဖြစ်ဖြစ်တဲ့အကြောင်းအရာကြောင့်နားမလည်နိုင်သောအကြောင်းအရာကြောင့်နမို့ဆိုလဲတခြားယုံကြည်သူရဲ့အတ္တမှာဖြစ်ဖြစ်တဲ့အကြောင်းအရာတခြားယုံကြည်သူတယောက်ကပြောလိုက်တဲ့စကားတစ်ခွန်းကြောင့်နမို့ဆိုလှုပ်ဆောင်လိုက်တဲ့အမှုအရာတစ်ခုကြောင့်မိမိရဲ့ယုံကြည်ခြင်းကိုထားခဲ့ပြီးတော့အခြားသောယုံကြည်ခြင်းကိုလိုက်သွားတဲ့အရာဆိုတာလေဒါကအသက်အဆန်းတော့မဟုတ်ဘူးဒီခန်းကြီး6မှာကလေးကကျွန်တော်တွေ့ရပြီးပြီဖြစ်တယ်လူသဘောတဘာဝကနားမလည်နိုင်တဲ့အရာရှိလာတဲ့အခါတိုင်းလက်မခံနိုင်တဲ့အရာရှိလာတဲ့အခါတိုင်းအခက်ခဲဆိုတာမျိုးရှိလာတဲ့အခါတိုင်းမှာကိုတကောက်ကောက်လိုက်နေသောယုံကြည်ခြင်းဆိုသောအရာကိုပင်လင်ဆန့်ကျင်တွေ့ဖြစ်ပြီးတော့နောက်ပြန်လှည့်တတ်တယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်ပတ်ဝန်းကျင်တွေမှာလည်းရှိပါလိမ့်မယ်မိမိတ်ဆွေဂျာမားလည်းရှိကောင်းရှိနိုင်တယ်မီဒီယာမှာလည်းရှိကောင်းရှိနိုင်တယ်ဟာဘယ်သူကတော့ဘယ်ဘာသာကိုပြောင်းသွားပြီးဘယ်ယုံကြည်ခြင်းဖြစ်သွားပြီးဘယ်လိုတွေဖြစ်ကုန်တာလည်းမသိဘူးအဲ့ဒါနှုတ်ဆိုလည်းသူအမှန်တမ်းအားကြရတဲ့လေးစားရတဲ့ဘယ်တယောက်ကတော့ဘယ်လိုမာယွန်သွားတယ်ဘယ်လိုလဲချသွားတယ်စသဖြင့်ထိုးသူတွေကိုချိပြီးတော့ကျွန်တော်တို့အားစိတ်ပြတ်သွားဖို့အားနေအားငယ်သွားဖို့မဟုတ်ပါဘူးဒီလိုယုံကြည်ခြင်းကိုစွန့်သွားခြင်းဆိုတဲ့အရာမျိုးကလည်းဘိုးနကူကလေးကရှိဖြစ်ပြက်နေကြအကြောင်းတစ်မျိုးတစ်ခုပဲဖြစ်တဲ့ဆိုတော့ကျွန်တော်ဒီနေ့သင်ယူစရာခွန်အားယူစရာကြည့်ပါတယ်အဲ့တော့နောက်ဆုံးအချက်ကဘာလဲဆိုတော့ဖခင်ကကျွန်တော်ယုံကြည်ခြင်းယုံကြည်ခြင်းကိုကျွန်တော်တို့ခရီးပြုတဲ့အခါမှာဖခင်ကအစနဲ့အဆုံးဖြစ်ပါတယ်အယ်ဖာနဲ့အိုမီဂါဆိုတဲ့အစလည်းဖြစ်တယ်လို့အဆုံးလည်းဖြစ်ပါတယ်ရှင်ယောဟန်ခန်းကြီး6:65မှာခရစ်တော်ကခမည်းတော်ကအခွင့်အရေးအခွင့်မပေးဘူးဆိုရင်ဘယ်သူမှငါထံသို့မလာနိုင်လို့ပြောပါတယ်အဲ့လိုပဲပိုင်ငယ်ဒီနေ့တင်ယူတဲ့နေရာမှာပိုင်ငယ်90မှာလဲယေရှုကလဲတကြိမ်နှစ်ပါးသောတင်တို့ကိုငါရွေးကောက်တည်မဟုတ်လောလို့ပြောပါတယ်ဆိုတော့ဒီအကြောင်းအကြောင်းကတွေ့တဲ့အခါမှာခမည်းတော်အော်ခရစ်တော်ကိုယုံကြည်ဖို့ပင်လင်ခရစ်တော်နောက်ကိုလိုက်ဖို့ပင်လင်ခရစ်တော်စီသွားဖို့ပင်လင်ဖျားအခွင့်မပေးဘူးဆိုရင်မဖြစ်နိုင်တလို့တဖက်ကဖျားကျွန်တော်ကိုမရွေးကောက်ဘူးဆိုရင်လည်းမဖြစ်နိုင်တဲ့အကြောင်းအဲ့ဒီတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းရဲ့အစကလည်းကျွန်တော်တို့ယုံကြည်တော်သူကလည်းဖျားဖြစ်တကယ်တို့သူ့ကိုယုံကြည်ဖို့လည်းလှုပ်ဆောင်တာကလည်းဖျားပဲဖြစ်တယ်။ပြန်ပြောမယ်နော်ဒီအရာလေးကနည်းနည်းဆင်တူတလူလူနဲ့သူ့မှာလေးနေတဲ့အကြောင်းအရာရှိတယ်။ကျွန်တော်တို့ယုံကြည်တဲ့လူကယုံကြည်တော်သူကဖျားကိုယုံကြည်တယ်အဲ့ဒီသူ့ကိုယုံကြည်ဖို့လှုပ်ဆောင်သွားတာလည်းဘသူကပဲလှုပ်ဆောင်တယ်လည်းဘသူအားဖြင့်ပဲယုံကြည်လို့ရတယ်လည်းဆိုဖျားအားဖြင့်ပဲယုံကြည်လို့ရတယ် The one
whom we believe is the one who enable us to believe. အဲ့ဒီတော့သူ့ကိုယုံကြည်ဖို့သူပဲလှူဆောင်သွားတာဖြစ်တဲ့အခါမှာယုံကြည်ခြင်းမှာကျွန်တော်တို့အစအဆုံးအရာရာကဖရားပဲဖြစ်တယ်။ဒီ Christmas မှာကျွန်တော်ပြောနေကြလဲဖြစ်တယ်။ယောခန်းကြီး36ဖတ်တဲ့အခါမှာဖရားခင်ကလောကီသားတွေကိုချစ်တဲ့အတွက်တပါးတည်းသောသားတော်ကိုစွန့်တဲ့အတိုင်းစွန့်တော်မူတယ်လို့ကျွန်တော်တို့တွေ့ရပါတယ်။အဲ့တော့လက်ဆောင်ပေးတော်သူကဖရားဖြစ်တကယ်သို့အဲ့ဒီလက်ဆောင်ကလည်းဖရားကို၌ပဲဖြစ်တယ်။လက်ဆောင်ပေးတော်သူကယ်တင်ခြင်းဆိုတဲ့လက်ဆောင်ကိုပေးတော်သူက giver ပေးတော်သူကဖရားဖြစ်တကယ်သို့အဲ့ဒီလက်ဆောင်ကို၌ကလည်းတခြားမဟုတ်ဘူးဖရားပဲဖြစ်တယ်။အခုဒီနေ့ယောခန်းကြီး6အဖြစ်လေ့လာရတာလဲထိုနည်း၎င်းပဲကျွန်တော်ယုံကြည်တော်သူကလည်းဖရားဖြစ်တကယ်သို့ထိုဖရားကိုယုံကြည်နိုင်ဖို့ဆိုတာလေဖရားသားလည်းလှူဆောင်တော့အကြောင်းအရာဖြစ်တယ်။အဲ့တော့ယုံကြည်ခြင်းရဲ့အစအဆုံးကဖရားရဲ့လက်တော်ထဲမှာရှိတဲ့အကြောင်းကျွန်တော်တို့နားလည်ရသုံးသင်ရတာဖြစ်ပါတယ်။ဆိုတော့ဒီမှာကျွန်တော် reflection မှာမထဲမိတဲ့အကြောင်းအရာကအဆုံးသတ်နေတဲ့အချိန်လေးတော်တော်လေးပေါက်သွားပြီ။ဒီအကြောင်းအရာဖြစ်ပျက်တဲ့အကြောင်းအရာကိုကျွန်တော်ဖတ်တဲ့အခါမှာလူအုပ်စုကိုကျွန်တော်သုံးစုခွဲလို့ရမှာဖြစ်တယ်။သုံးစုခရိယန်သုံးမျိုးလို့လည်းပြောလို့ရကောင်းရနိုင်တယ်လူအုပ်စုသုံးစု။နံပါတ်1အုပ်စုကအခက်ခဲပြဿနာရှိလာတဲ့အခါမှာနားမလည်နိုင်တဲ့အရာတွေရှိလာတဲ့အခါမှာဒုက္ခတွေခံစားလာတဲ့အခါမှာအဲဒီဒုက္ခရဲ့အဖြေကိုချက်ချင်းလင်ငင်းမရတဲ့အခါမှာဖယားကိုစွန့်ခွာသွားတော်သူဒါကတအုပ်စုသူ့လမ်းကိုသူရှင်းရှင်းလင်းလင်းရေးချယ်သွားတော်သူဒုတိယအုပ်စုကပေတရုကဲ့သို့သောအုပ်စုမျိုးဖြစ်တယ်သူတို့ကကြတော့မဟုတ်ဘူးရှင်းရှင်းလင်းလင်းသူတို့ယုံကြည်ခြင်းကိုသူတို့နားလည်တယ်သူတို့ရဲ့ဖယားခေါ်သောခေါ်တန်ကိုလည်း confirm လုပ်တယ်ခိုင်ခိုင်မာမာယက်တည်တယ်ကိုရောစီယာလွဲလို့ဘသူစီတွားရမလဲကိုရောသားလဲခရစ်တော်ဆိုတဲ့အသက်ရှင်တဲ့ဖယားရဲ့သားတော်ဖြစ်တယ်ဆိုပြီးတော့ရှင်းရှင်းလင်းလင်းဝန်ခံသောအုပ်စုဒီအုပ်စုနှစ်ခုဝဲသွားပြီအဲ့ဒီမှာပင်လင်ဒုတိယအုပ်စုထဲမှာအုပ်စုငယ်တစ်ခုကကွဲလာတာဗာလဲဆိုတော့အဲ့ဒီပထမအုပ်စုလို့ကိုယ့်ရဲ့ယုံကြည်ခြင်းကိုကိုယ့်ရဲ့ယုံကြည်ခြင်းရှင်းရှင်းလင်းလင်းပြောပြီးတော့လမ်းခွဲသွားတာမျိုးလည်းမလုပ်ဘူးဒုတိယအုပ်စုထဲမှာရောယောင်ပါလာပြီးတော့ကန့်လန့်ကန့်လန့်ပါလာပြီးတော့ဂျာမာကိုယ့်ရဲ့ရည်ရွယ်ချက်ကိုလှုပ်ဆောင်လို့သောအရာကိုယ့်ရဲ့ရွေးချယ်မှုကလန်ကလန်အကောင့်ထဲပေါ်သွားတော့အုပ်စုဒါမျိုးလည်းကျွန်တော်ရှိတယ်ဆိုတော့ကျွန်တော်နားလဲရတယ်နောက်တနည်းဆိုရင်တော့တိုးအုပ်ထဲမှာကလန်ကလန်ပါလာတာစင်တူတာပါလဲဆိုတော့ပထမအုပ်စုလိုပဲချက်ချင်းကြောခိုင်းလိုတော့အုပ်စုနဲ့သူ့ရဲ့ခံယူချက်ကစင်တူတယ်ဒါပေမဲ့သူကပထမအုပ်စုလိုတော့ချက်ချင်းကြောခိုင်းမသွားဘဲနဲ့ဒုတိယအုပ်စုထဲမှာရောယောင်ပြီးတော့ပါလာတော့ယုံကြည်သူမျိုးလို့ပဲခေါ်မလားခရီးရန်လို့ပဲခေါ်မလားလူအမျိုးအစားလို့ပဲပြောမလားအဲ့ဒီသုံးမျိုးကျွန်တော်ရှိတဲ့အကြောင်းကိုကျွန်တော်ဒီနေ့တင်ယူရတာဖြစ်ပါတယ်ဆိုတော့ဒီနေ့အတွက်တင်ယူစရာကျွန်တော်တို့လေ့လာစရာကျွန်တော်ခွန်အားယူစရာကတော့ဒီလောက်ပဲဖြစ်ပါလိမ့်မယ်ဆက်ပြီးတော့ကျွန်တော်တို့ဆွေးနွေးလို့တော့အကြောင်းအရာကြောလို့တော့အကြောင်းအရာရှိလို့ရှင်လဲကျွန်တော်တို့ပါဝင်ကြဖို့အတွက်အချိန်ပေးပါတယ်အားလုံးကိုဖိတ်ခေါ်ပါတယ်လို့အားလုံးလည်းကျေးဇူးတင်ပါတယ်နော်